Đây mọc, đây mọc. Hoa này bạc thế này. Mà cái này uông rồi hả? Uông rồi. Cái này, á bà rồi, không rồi. Four two, no? Lion chow, all over, no? Lion chow, Pian Luna. Hey! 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 Chị gạo đó kêu yêu chị gì yi kaka mèo nó có mà nó tê có nó khuê cảm hoa được cứ học bông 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 gì chị thế nào chị thế nào gì phải chụp cái này mà nó chú phải bò làm thế mà vui chị đó rồi làm vui chị rồi cho nhà này vậy nó cho nó mất đi được bây giờ không mệt tay vui đi cái trí phải bò nó tay cái nhà vui đó cái gì vậy nó cái gì vậy cái gì vậy đi ra đi cô chị Fight three ball. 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 Fight three khép gì vậy nó chỉ nó cúm mi thì gì bút nét to gì cô phải đi đâu vậy si quen đi làm quê ở đó cái này tối nay tao bay nó xong rồi bạn nó tối nay tao bay đi này quên gì mà phải đi vào chưa được rồi con này đi đánh đi chưa đi đã chưa đi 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 lý này lại tiền theo biển rồi. Fight three ball. Là mấy người đó vậy? Em không biết mà phi vụ là rồi đó. Em phi vụ là mía anh vậy nó. Có mà nó chỉ. Có mà nó cũng chỉ là có nó bất thay vậy. Ta ra đuôi này cho nó rồi. Fight three ball. Three, five.
哎，我感觉超过这种，我感觉。这里标呢？哪里呢？嗯。Five three ball。Five three ball。哎。那还有那个老板奶奶，奶奶的就说奶奶了。瞧一下，这里头就说奶奶的。干啥了？哎，我问问了，干你的啥嘞？啊，这个你也就拉下米了，也就也别得的。路土路路别得的，阿卡路别得的了，别别。你哪里人呢？呀，花里。Five three ball。你敢拉跑呢？啊！我第二天来挖过去。这阿哥也比较屌，出来了喏。哎，那这三比二了，白光头比特龙跑过来喏。四比三。3-7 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 3-7คุณรู้เป็ดตัดดีอาหารรู้เป็ดตัดดีเบียร์จูรู้เป็ดตัดดีส่วนเนี่ยคุณดีอ่ะเนาะเป็ดตัดดีอ่ะถูกแล้วฮะโอ้โหโอ้7-3ว่ะกูจะก้มชูด้าบีมาเลยไม่ไม่ยากเลยเนาะวิบ่าย7-5โอ้เล็บปุ๊บเจนี่7-3 okay, wow, good day. And never notice the whole duo. Me, Wabi, Joso.OK 吧，兄弟。七点不注意，七点不注意，七点不光。7-3吧。8-3 ผิดตัวอีกแล้วเนาะกูจะยังแกงยังเราไปมุจจอกันได้ด้วย8-3มาแต่มาชัดเจนตัวอีกใช่ไหมใช่ไหมดูเปล่าตาคุณยี่ห้อของฝั่งเฮ้ยเจ้าสาวลูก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 สาวล
တော့မကောင်းချက်ကန်းနေမိတယ်မိလိုက်ညာဟုတ်တယ်အဲ့ဒါတကယ်ချက်ကန်းပါဟုတ်ပါဘူးဒီ၆ပြီစားပြနေမင်းရစားပြနေပါမလားဘာလို့ကိုမနေ့ကမဟုတ်ဘူးတွေ့မယ်ခဏလေးတော့အားဝေးပြည့်တဲ့ကောင်ရေမယံမပြည့်တဲ့ကောင်ဟုတ်ဘူးဟုတ်လားကိုယ်ညနေကတည်းကမကတော့တိုင်းတော့မှာမဲလာတကယ်လို့ဘူးလေတော့ဟမ်ဒီဝေရာဒီဟုတ်ကဲ့ဥကိနေပြည်သားဥကိနေငါဖင်္ဂါလာဒီနေ့ကမင်းများတယ်အဲ့လင်းဝညာညာကြီးကပဲမရဘူးဆိုဘယ်ကျွန်တော်လည်းပူဆုံး3ပါအဲ့3ပါ3ပါခဲ့ရာယူပါငါပါမဟုတ်ဘူးဟိုးထပ်ပေါက်ပြန်ယူမှာနော်9 3ပါဗျ9 3ဖြစ်သွားပြီဗျဟာဟာโอเคပါရဲမင်းနိုင်เฮ้ยเฮ้ยဟာမိမိဘောဟာ9ပေါင်း3 9 3 9ပေါင်းရာယူပါเฮ้ยဒီနေ့ဘာမလဲအဆပ်ပတ်နေကြည့်ကြ။ Okay. 4 9. ကျေးရဲ့ blocking ကတော့လက်ခရိုတလုံးပြီးသွားပြီနော်။ 4 9 ဖြစ်သွားပြီ။ရာယူပါ။ 8. 9 4. 9 4. 9 4. ရာယူပါ။ 8.โอ้กูเจยแกงยูงะเตยอ่ะเนาะตะลงเปลี่ยนมิเปลี่ยนเนาะอมาก็တော့จาง4ဖြစ်သွားပြီတော့จาง4ပါจาง4ပါเฮ้จาง4จังมาfight ကြမှာ fight ကြပါဟုတ်တယ်ကွတော့ကဲကြီးနေရတော့တကယ်ကိုဂျိုးမင်းသားရမှာနော်အပါလုံးနေဗျာโอ้စစ်ကြမ်းပါမနော်ဗရိုက်တီအပေါ်ဘက်လာတခါလဲမေးတာကိုချိတ်ကတော့ကျွန်တော်တို့စစ်ကြမ်းပါတားလဲညိုတယ်အကျိုးလဲမာတယ်နော်ကြမ်းစစ်ပေါ့ဘယ်ကွင်းလဲဆိုတော့တုံးငုတ်ကွင်းမှာနော်ကိုဟိုဝင်းထိတ်ဟာစစ်ခုနပါတယ်မိဝါဘီဂျိုဆော့ဟောဗီလာနေပြည်ရတယ်ဟာဟောမှာဘယ်လိုလဲဟေးအဲ့မဲ့ခဏဝင်းမဆော်ရပေါ့လို့ရတယ်ဘောက်ရအောင်ပုတ်ကန်ဒီဖက်ဆွဲချွတ်လိုက်ပြီမင်းပုတ်လဲလွတ်ပါရောဟုတ်ခဏမဲ့မဟုတ်လဲပုတ်လို့မရဘူးတိကြခဏမပိုင်မမိဘူးဟိုးဟိုးတက်သွားတယ်ကျွန်တော်ဝင်းဝင်လာဟောမှာလဲဘာလို့ကျင်းလေးလိုက်ဆက်လိုက်ပါပေါင်တီမီလိုက်ဆက်လိုက်ပါခါသာလေးရောက်ရမှာဟာဒီကငါတော့ချာလီချက်ပလေးဖက်လက်ဝဲရနည်းနည်းကြီးကြီးလေးဟုတ်တယ်ခဏနဲ့မို့လို့ဆက်လုံးဝမိပြန်နော်ဒီမိုးမြော်ဘူးကွေကဲကျဆက်ပါဦးနော်ဒါကြီးပါနာမည်ပွဲတင်ပေးပါဦးနာမည်ပွဲဟုတ်ကဲ့ရောက်ရင်တော့တင်ပေးပါဦးနော်ကောင်းပါပြီနော်ငါသေးကိုတင်ကိုပဲဗျတန်းစစ်ပါတန်းစစ်ပါဟယ်လိုယေးဒီဘက်အုပ်နေရမယ်မလေးမမလေးကလည်းမမလေးအာယူပါဒေးအေးမြင်ရတယ်ဒီမမဒီအုပ်နေရမယ်ကိုကြည့်ဟာလိုက်ရမယ်လည်းဒီဘက်အုပ်နေရမယ်မလို့ဒီဘက်ကိုကြည့်တန်းစစ်ပါတန်းစစ်ပါလားအာယူပါHey!
ကဲပြီးပါပြီရိုက်ဒေးအထက်တင်မြန်ပြီကဲပြီဟောပါရောစေတောင်းတာမင်းမလဲနေကဲကဲညီညီနဲ့ပရှင်းဆက်ခြင်းနဲ့တော့တကယ်ကောင်းမွန်လို့နေပါနော်လက်စစ်ပါလက်ကြီးမှာကမ်းရွယ်နေဘယ်တော့ခင်ဗျာထောက်ရှိရပြီးသားအခုမှအစ်ဝရတာရထောက်ရှိရပြီးသားအခုမှအစ်ဝရတာပြောင်းလေးဖြတ်သွားမယ်ဟောတော့ဒီချက်ပြတ်သွားလုံးလိုက်ဒီတော့ဒီလေးတော့တော့တော့မင်းတင်ပါဘူးလို့ကဲဟောပါဘိုင်းကြတာဘိုင်းစိန်ဘိုင်းကြတာဟမ်ဟာဘာလဲတေးရင်ကတော့ဘာလဲကျန်စားပါရောတမ်းလာပါနဲ့လို့မိုးရွာလိုက်နေဘူးလားဖြစ်လေမို့အဲ့ဒါမိလေးအချက်ကလုံးနောက်တဲ့တေးရင်စစ်ကြမောကဲစစ်ကြမ်းပါလားအေးဘာလဲစစ်ကြမ်းပါလားဘယ်နေစစ်ကြမ်းပါလားဟောရရရရရစစ်ပါတမ်းစစ်ပါလားဟုတ်တယ်ကွေနော်ဒီကြောင်းအသေးနဲ့ခိုင်ကြီးနဲ့ဂျုံစုံနဲ့အတွဲတွေညှိလာပြီဟုတ်လားပြီလားလာပြီပါအေးဟေးဘာလဲညမ်းဘီရစစ်ကြမ်းမလားသူကအဲ့ဒီလုံးမင်းတက်တယ်ပြည်ရာလီပါဟေးအိုးဒါနဲ့စပိကတော့ဝင်ကြတယ်နော်ဒါပေမဲ့မဝင်ခဲ့ဘူးပြောက်ဖိုက်ကောင်းမထောက်ခဲ့ဘူးတန်းစစ်ပါလားကျွန်တော်တက်မှာကျွန်စောပိုပတ်တယ်နော်ဟုတ်တယ်လေအားရမင်းမဆိုင်ပဲနဲ့ဆယ်လို့ရအောင်ဆယ်လို့ရမယ်ဆယ်လို့ရမယ်နိုင်ချင်တယ်နော်ကျင်းတကောတော့ဘယ်သူနိုင်သူနိုင်မှာနိုင်မှာပြောနေတယ်အေးဟုတ်ကဲ့ပါကြောက်တော့ကျေးဇူးရတယ်နော်။ဒါပါဘူး။ဒါပါဘူး။စစ်ကြက်ကြီး။တော်တော်လေးလေးမှာမှန်မှုဉာဏ်မှု။ဟုတ်ရပါလေ။ဒါလည်း7 7 7မော။ 7 7 7မော။ကျွန်တော်ကြည့်ရမှာဟဲ့။ကျွန်တော်ကြည့်ရမှာကျွန်တော်ဘရနဲ့ပြောင်းနေတာပြောင်းနေမှာတော့နဲ့ကြည့်တယ်ကြောင်ပြန်ဒီနေ့တော့ကြာနေပါပဲ7 7 7 7 8အာဟာကိုလည်းကြည့်ပြီးတော့ထိုင်ပြောနေဂျွန်စွန်နိုင်ရမှာဂျွန်စွန်နိုင်ရမှာရဟောကတ်နိုင်တာနဲ့7 10မောโอเคပါကိုရနော်ကိုလာမီအမှန်ပါလေဗျဟေးကြည့်ရအောင်
down 7 down 7 down 7 ma ပေါက်ပြရမလားလုံးမကိုတို့ကိုတို့စိတ်မရှိရမ်းတိုင်းပေါက်ကိုနိုင်ရလေပြလိုက်ကြတော့ကိုခလာကြီးဟာလိုက်လားကျွန်တော်ပြနေတယ်မဟုတ်ဘူးကက်တက်တယ်မင်းနဲ့ဘောင်းလည်းနဲ့အဲ့တော့ဘောင်းမိတော့ဟောတာမဟုတ်တာပြီးသွားမှလုံးတယ်ဟဲ့လေရာယူပါစင်မိုက်ဟေးဟုတ်ကဲ့ပါစင်မိုက်ပြောင်းတော့ကတော်ရည်ရနော်ကိုချိတ်ကောင်းပါတော့ဆရင်တက်မယာယူပါအေးပေါတန်းတန်း7တန်း7တန်း7မောင်းဟုတ်တယ်ကိုနှစ်ပွဲလုံးကြုံသွားစားပြီးအပိတ်ပြန်နော်သူတို့စီကမ်းပါတဲ့ยาอยู่ว่ะเฮ้ยแกก็ไม่รู้อ่ะพี่เอามั้ยพี่เอามั้ยอ่ะเฮ้ยอ่ะเนี่ยต้องโซ่ไปครับเนี่ยครับเนี่ยครับไปไล่แต่แต่ไล่เนาะเดี๋ยวพี่แกมั้งยาอยู่ว่ะเฮ้ยเอาไปကဲမကတော့အိတ်ဆိုတော့နေတော့ရရှိသွားပြီနော်အိတ်ကျမ်းမဒီရေဘူးပွဲကဒီပွဲတွေပြီးဒီရေဘူးပွဲလာမယ်နော်ညနေခင်းလောက်မှဖြစ်မှာဗျာသူခွေးပါတော့လဲကျမ်းအိတ်ပါကျမ်းအိတ်ပါရာယူပါအိဟုတ်ကဲ့ချုပ်ထိုးတာပေါက်တယ်ချုပ်ထိုးတာအေးလက်ပေါ့အေးအဲ့ဒီကလာဘယ်လိုလဲကျွန်တော်ကလည်းအဲ့ဆုံးပါဘယ်လိုလဲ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 ပြီးသေးကိုရနော်အဲ့တူဝံပွဲရှိခွင်ပွဲနောက်ဆုံးမှခက်မှာပြန်နော်ဟုတ်ကဲ့ပါလက်အိတ်ပါအေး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 လက်ဖိတ်ကောင်းတော်လေးတော့လာလို့တော့တော့တာရာယူပါအေးဟောပနဒီလုံးဖြစ်သွားခဲ့တယ်ဗျာနော်ဒီလနေနဲ့ကို6ပေါက်တွေရနားလေဘူးလဲတဲ့နေရာမှာတော့တမတ်ကိုတမတ်ပေးလိုက်ရတယ်ဗျာနော်11 8ပါ11 8ပါ11 8 ball 11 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 8
တော့မှာနော်တက်ကရင်တော့ချင်းခန့်တန်းပြောရတော့ဟိုကဒိုးစောလိုက်ပြပါဆိုတိုင်းပဲပြောတော့တာစီလာနော်11 8ဘောကဲကျွန်စုံနဲ့ကိုကျင်းညာတော့လေုံမှာစုံနေပြန်နော်။အိုးကောင်းလုံးပါလေဗျ။ကန်ကြီးတွေကတော့ကဲကျွန်တော်မင်းလွှဲသွားမယ်နော်။ဒီစောနဲ့ကိုကြီးစုံမြန်ပြီ။အိုးဒီလုံးတော့နောက်ဆုံးတော့မိခဲ့ရွယ်နော်ဂျုံစောကိုကြီးကိုတွဲအိတ်ပါတွဲအိတ်ပါအဲ့တွေ့ပါဘောဆက်လေးဖော်နော်ဆက်လေးဖော်တယ်ပဒံတွေ့အိတ်ဘောဘသူတွေခက်နေရအောင်ကျွန်တော်ထိုင်ရဖိစီလို့ပါနော်အဲ့ဖြစ်စီတို့ကျွန်တော်မြန်မာပြည်ရောက်ခေါ်လေးတို့ဖွဲ့ရေချင်းခန္ဓာဘသူကြီးလဲယာယူပါဟေးကောင်းပါနော်အိုးငငညာသားတွေချင်းခန့်နေတယ်ငငညာသားတွေအဖေကလူသားချင်းခန့်နေပါလားလူသားတွေ8ပါတွေ8ပါတွေ8ပါဘာကြောင့်ပြန်လဲဒီမှာကွာဘာကြောင့်ပြန်လဲအေးကွာအေးကြွဲပါအေးကြွဲပါဘာကြီးပါဘာကြောင့်ပြန်လဲအေးကြာလိုက်ပြီးနေလားပြီးပြီးအော်မိသွားပြီလားတော့မမိမိရန်ဆောင်ရတယ်ကွာတွဲအိတ်ပါနော်တွဲအိတ်ပါဒါကြီးပါဟေးဝါကိုဂျိန်းနဲ့ဂျုံစောနဲ့ကတော့လေမမာဆိုင်တဲ့နေရာမှာတော့ကိုဂျိန်းကတော့နောက်ဆုံးတော့ broken ညှက်နိုင်ခဲ့ပြီပါနော်ဂျုံစောနောက်ဝက်ရှင်လွတ်မြောက်အောင်နော်ကဲပါနော်ကိုစိုးမွေးရှင်မွေးတွေကိုချစ်တော့ငါဖေကုန်ခဲ့ပြီးတော့တချို့အဖေရဲ့ဝန်သားချင်းညီကိုများကျေးဇူးတင်ပါတယ်ဗျာနော်။အားကြောက်ခံမိနေကြဘူး။ရေမတောင်းချင်းရေမတောင်းချင်း။ဟုတ်ပါတယ်။ဒီကဗျာလေးစားစိတ်ပြ။စိတ်ထူးလား။စိတ်ထူးလား။ခဏပြူလေးချေးပြူလေးလေးလွင့်တယ်။ရေကြီးမှမှကပ်ပြီးတွင်းတယ်။ဟာယူပါ။ဂျေး။ဟိုး။ကိုတောက်ကြရဲ့စာပြေကတော့ကိုရှောဘောကြီးမှာတလုံးပေါက်ပြန်ပြီနော် white egg ဖြစ်သွားပြီဗျရေမသာပြေလို့ကိုကြီးကတော့တယောက်သေးကိုသူ့ကမှာသူ့ကရဲ့ကစားသမားတွေကိုအားမလို့အားမရဖြစ်နေမှာနော်ကိုကြိတ်အသားလဲမာတယ်အသားလဲမာတယ်အသားလဲညိုတယ်နော်ရိုးလဲမာတယ်ပြုံးမှရှိမှာအမလေးချစ်သူလမ်းညားတန်းမှာတကြီးရဲ့စားပဲနည်းနည်းလေးဝေးသွားခဲ့ပြီနော်အားမရှိဘူးမရှိသေးပါဘူးကိုစီရတို့ဒူးနဲ့နိုင်ပွိုက်မဒူးနဲ့မတင်မနဲ့ဂျုံသွားတော့မျိုးရိုးမရှိတဲ့ရှူနေနဲ့တင်နေမှာနော်ဟုတ်ကဲ့ပါကွေလူကွဲကောင်းနေမကြည့်ရကြာပြီနော်စိတ်ထဲမှာခံစားပြီးတော့ကိုယ်ကwhite nine ma
ကဲပြီးဆုံးသွားခဲ့ပြန်နော်ဒုတိယပွဲမှာလဲ15မှတ်ကိုမှတ်နဲ့ကိုတဲ့ဖူတဲ့ချုံဆိုးတော့ပဲအနိုင်ရရှိသွားပြန်နော်အားလုံးပဲကျေးဇူးပါဒီနေ့တေဝဲနှစ်ပွဲတော့တော့ကြာကိုကတော့အကောင်းဆုံးစက္ကသဝါပြန်နော်ဒီနေ့ကိုပြည့်ပေးလိုက်ကျွန်တော်ဒီနေ့မှာတော့တကယ်ကိုကိုကြိတ်ရဖြစ်ပါမယ်နော်ကိုကြိတ်ကတော့သူ့ရဲ့ကလာသမားတွေကိုအားယူအားမြန်လဲကျွန်တော်ကိုကြိတ်ကိုနည်းနည်း view ပေးမယ်မယ်နော်ဖုန်းဖုန်းပြန်ဖုန်းပြန်ဟမ်ကြိတ်ကျောင်းကြီးကကျောင်းကြီးပိုင်နိုင်ရယ်နော်ကိုကြိတ်ကိုကြိတ်ကိုကြိတ်ဒီနေ့မျက်နှာကိုကြိတ်ရှင်းစားကိုကြိတ်မျက်နှာစူပုံနေပဲတပါဖြစ်လို့ပါလဲကိုကိုအားမြန်လားကိုကိုအားမြန်လားကိုကိုသားသမားတွေအားမြန်လားပြောချင်တာကတော့ကိုကြိတ်ကတော့နော်တကယ်ကိုအယိုးကြီးကြီးအရေးခက်ခဲပွဲတစ်ပွဲကိုဒီရေရုံနဲ့ကလာသမားကြီးပဲနော်ဒါသူ့ရဲ့ကလာသမားတွေကိုသူအားမြန်အားမြန်ဖြစ်နေပြကိုကြိတ်ຕົງຍາດຽວກະແລ້ຄັດລູວ່າມຍາຕົງຍາດຽວລູກໍວ່າດີນີ້ອະປົກມາຊິຍິໄປບໍ່ແມ່ເດມະນີ້ຫາຊໍຖ້າຈັກກົມມາມຽນາຢູ່ສຸປົ້ງເນຍແບບຫັ້ນແມ່ນມຽນາສຸປົ້ງອ່າກໍໃຈກໍອ່າກໍໃຈກໍສຽນລີ້ປ່ຽນເນາະດີນີ້ກໍອະປົກມາຊິຍິປ່ຽນພິນໄດ້ບາເດເຮົາບໍ່ແດ່ຝ່າຍລິມມາຖ້າມັນເນາະຫັ້ນມຽນາထားကြမှာမျက်နှာရည်စူပုတ်နေရပဲဆရာလေးကမဇီတက်တယ်ဟောသူပြောတယ်ဆရာလေးမနေ့ကကိုရက်ကြီးပြောတယ်ဗါလဲကိုရက်ကြီးကလည်းပြောခဲ့တာဒီနေ့ရှုံးတဲ့ဘက်ကကိုရက်ကြီးကလည်းပြီးပါအေးဟုတ်တယ်ဟုတ်တယ်အဲ့ဒါဟုတ်တယ်ဟုတ်ပါတယ်ဟုတ်တယ်ဟုတ်တယ်ဆရာလေးဟုတ်တယ်အဲ့တော့အာဆရာလေးတော့ဖောက်နေတော့ကိုကြီးကိုရက်ကြီးရောကဲအားလုံးပဲကျေးဇူးတင်ပါနော်လိုင်းမှာကြည့်ရှုအားပေးတဲ့ပတ်ချောင်းရင်ဝန်ဆောင်ချင်ပါနော်ကျွန်တော်ရဲ့ပေးလို့လဲ follow မလို့နေတဲ့ဝန်ဆောင်ချင်ပါလိုင်းမှာ follow လို့တာပြပါနော်နောက်နေ့နောက်နေ့ဒီမှာကျွန်တော်ကျမ်းမိုင်ကောင်းတာဖြစ်တဲ့အတွက်ရှင်းပွဲတွေထွက်ခဲ့တယ်လို့ကျွန်တော်တို့ရှင်းပွဲကောင်းတဲ့ live လွှင့်ပါမယ်နော်အာကိုရဲကြီးမင်္ဂလာပါကိုရဲကြီးကိုလက်ကြီးတို့ဒီနေ့နေကောင်းပါပြီနော်ကဲကျွန်တော်ညနေကျရင်3နာရီဝင်းကျင်3နာရီနောက်ပိုင်းမှာပေါ့နော်3နာရီနောက်ပိုင်းမှာပေါ့3နာရီထိုးတော့မှာပြီနော်3နာရီဝင်းကျင်မှာနောက်ပိုင်း4နာရီဝင်းကျင်မှာပေါ့ကျွန်တော်တို့ဂျိုသားတို့ရဲ့ရှင်ဝင်ကြပြန်2ဝန်ပွဲရှင်ဝင်တီးတဲ့2ဝန်ပွဲရှိပါနော်အဲလိုင်းဝါကြည့်ရှုအပ်ပေးတဲ့ဝန်ထမ်းကြီးပါများအလုံးကျေးဇူးပါနော်ကျွန်တော်တို့ဒီရက်ပိုင်းမှာတော့အဖိုက်နိုင်ပွဲဒီရှိရမယ်နော်ပွဲရတော့မတက်သေးဘူးဗျတဲ့ရင်တော့ပို့တင်ပေးပါမယ်နော်ကျွန်တော်တို့ပွဲညှိရုံမို့လို့ပါကျွန်တော်လည်းခီးကြီးထွက်နေရပြီနော်ပြင်းနေဗျဖိုင်နိုက်ပွဲတွေရှိပါသေးရနော်အဲမှာကြည့်ရှုအပ်ပေးတဲ့ဝန်ဆောင်ရင်ညီကွန်းမနော်အောင်းဝင်ကျေးဇူးပါဗျယောဂတယ်ပါဗျအဲ့လိုလေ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 အော်ကိုမင်းပွဲမလွင့်ပါနဲ့တောင်းမှမှာလေဟာအားပေးတယ်နော်ပိတ်တယ်ကိုမင်းပွဲမလွင့်ပါနဲ့အားကဲကျွန်တော်တို့ပတန်းကိုစိတ်ပူနေတဲ့ online ဝန်သားညီကူများရောကျွန်တော်တို့ပတန်းစိတ်ပူနေလမ်းပေါ်ညီဝန်သားညီကူများရောကသားသမားညီကူများရောနော်ပတန်းပြန်ရောက်နေပါပြီလို့သုံးသပ်ကွေးအောင်ပတန်းကျွေးနေဆက်ပြီးပြန်ရောက်နေပါလေကျွန်တော်ပတန်းမင်းကိုစိတ်ပူတာပိတ်တယ်ပါပြောချင်ပါလေတမန်ကအင်မာနိုင်နေရပါအဲကိုနေပါတင်အောင်နေပါအဲကိုနေပါအနာဟုတ်ရရှာဟောတယ်မနဲ့မနဲ့ဥကြောင့်ဆုံးမလဲတာပထမ3ရက်လာနားလာရတယ်နော်ဟုတ်ဘူးအရင်ကတော့ပြောတယ်ပထမနဲ့တွေ့တဲ့ကောင်တွေကတော့ဘောတွေကောင်တွေကြီးပဲသူ့လာတဲ့ပထမဘောပြောတာဟေးအားလုံးကျေးဇူးပါ